အားလုံးပဲမင်္ဂလာပါရှင်။ရန်ကုန်မြင်ကွင်းကျေးအစီအစဉ်ကနေပြီးတော့ဘ ഹു တ္တရပွဲစိတ်ဝင်စားပွဲရအခမ်းအနားတွေကိုတင်ဆက်ပေးလျက်ရှိပါတယ်။ဒီနေ့မှာဆိုလို့ရှိရင်တော့မြမပလာဇာ second floor မှာကျင်းပပြုလုပ်တဲ့ Living Square Showroom ရဲ့ Grand Opening အခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ဒီကနေ့အခမ်းအနားမှာဆိုလို့ရှိရင်တော့ Electrolux, Lazy Boy အစရှိတဲ့ brand များရဲ့ product များကိုကြက်ကရောင်းချတော့မှာဖြစ်ပါတယ်ရှင်။များမြင်တွေ့နေတဲ့ Living Square Grand Opening အခမ်းအနားကိုမြမပလာဇာ second floor မှာတည်ရှိတဲ့ Living Square Showroom မှာစီကားတိုက်မြိတ်စွာကျင်းပပြုလုပ်ခဲ့ပါတယ်ရှင် Living Square Grand Opening အခမ်းအနားကို Living Square Company Limited မှာတာဝန်ရှိလူကြီးများအမှုပညာရှင်များနဲ့ဖိတ်ကြားရသောဧည့်သည်တော်များစုံစုံလင်လင်တက်ရောက်ခဲ့ကြပါရဲ့ရှင်။ပရိသတ်များရှင် Living Square Grand Opening အခမ်းအနားကို Living Square Company Limited ရဲ့ Managing Director ဒေါ်အေးအေးသွေ၊ Manager မနွေးပပအီးနဲ့အမှုပညာရှင်များကဖဲချိုးဖြတ်ပြီးစတင်ဖွင့်လှစ်ခဲ့ကြပါရဲ့ရှင်။အိမ်နာမှာတော့ Living Square Grand Opening အခမ်းအနားတက်ရောက်လာကြတဲ့ customer များအတွက် Lucky Draw အစီအစဉ်ကိုပျော်ရွှင်စွာကျင်းပပြုလုပ်ခဲ့ပါတယ်ရှင်။ဒီကနေ့အခမ်းအနားနဲ့ပတ်သက်ပြီးသိလို့သမျှတွေကိုတာဝန်ရှိသူတို့မှလည်းအခုလိုပဲပြောကြားခဲ့ပါတယ်ရှင်။မင်းရတော့စူဇန်ပါဒီနေ့ခန္ဓာမှာအမရှိုးရူး executive အနေနဲ့တောင်းယူထားပါတယ်ရှင်။အာအမတို့ကျင်းပဖြစ်ခဲ့ပုံကတော့အမတို့ customer တွေကိုဒီထက်ပိုပြီးတော့ promotion ကောင်းကောင်းပေးခြင်းနဲ့ပြီးတော့ဒီ working customer တွေကိုလည်းအမတို့ brand တွေကိုဟိုစားပိုတည်အောင်လို့ကြော်ညာခြင်းနဲ့ပြီးတော့လာတဲ့ဒီ customer တွေကိုပေါ့အမတို့ double promotion တွေပြီးတော့သူတို့အများကြီးရစေခြင်းနဲ့စိတ်ကူးနဲ့ဒီပွဲလေးကိုစီစဉ်ဖြစ်တာပါရှင်။အာဒီနေ့ပွဲမှာဆိုလို့ရှိရင်အမတို့က customer တွေပေါ့နော် package တွေနဲ့ promotion တွေစီစဉ်ထားတယ် double promotion တွေပေါ့ဟိုအမတို့ normal အထက်ကိုပို့ပြီးတော့ပေးထားတယ်ပေါ့နော်ဟိုပုံမဲ့ promotion ဆိုလို့ရှိရင်အမတို့ 20% နဲ့ 70% အထိကိုဒီနေ့ short ပေးထားတယ်အဲ့ဒီမှာကအမတို့ကပထမဆုံး300ပြည့်တဲ့ customer ကိုအမတို့က 100% promotion ထပ်ပြီးတော့ပေးမှလည်းရှိပါတယ်ညီမလေးအမတို့ဒီဆိုင်ခွဲတွေရှိရပေါ့နော်ဒီမြန်မာပလာဇာမှာရှိမယ်ခွနမိုင်မှာရှိမယ်တော်မန်စင်တာမှာရှိမယ်ပေါ့နော်အဲ့ဆိုင်တွေမှာတကယ်ကို branded တွေ euro brand တွေပြီးပါလို့ရှိရင် urea brand တွေပဲတင်သွင်းနေပေါ့နော်အဲ့ဒီ branded တွေကို300ပြည့်အမတို့ကိုလည်းအားပေးပါအောင်လို့အမတို့ပစ္စည်းတွေကတကယ် higher quality ဖြစ်ပါတယ်ပေါ့နော်